အတွက်ဘယ်သူ challenge လုပ်ချင်လဲ Okay ဒီမှာအဝါနဲ့ညီမလေးတွေ့ရတရားတော်ရှေ့ရနေပတ်ပြီးတော့ခေါ်ပြီးပါ Okay တရားရှိပါပြီဘယ်သူတက်မလဲတက်မလဲဒါရှင်းနေတော့ပါရှင်းနေတော့ပါကျွန်တော်တို့ကလေနေရာလေးချိုးနေရောအမှန်တကယ်တော့တကွေးလုံးအပြည့် on stage ကိုခေါ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်တော့ဟုတ်တယ်အဲ့ဒါပဲအနေထားရကျွန်တော်ဒါညီမလေးလားဘယ်လိုလာမလဲကြော်လာလို့ရတယ်ခွာလာလို့ရတယ် Okay ဒီလောက် challenge တော့ရကိုယ်ဒီရောက်တဲ့ဘယ်နာထည့်ပေးလို့ရမလဲစက်ကားရောက်ခေါ်မယ်ခဏနော်အရမ်းမချိုးပါနဲ့အရမ်းမချိုးပါနဲ့အပြာနဲ့တွေ့ပြီအစင်းနဲ့ညီမလေးလာခဲ့2ယောက်နော်2ယောက်ရှိပါပြီ Okay ဟိုဘက်ကညီလေးလား Okay 3ယောက် BBIB နဲ့လည်းရတယ်ခဏလေးငါရွေးမလေးရွေး pick it one please အပေါ်ရွေးရမှာတော့တကယ်ချင်းနေရရှော့ပေးမှာလားပြောတကယ်ချင်းနေရှော့ပေးအရှော့ပေးမှရွေးမှာဟုတ်ပါဘူးကိုဒီကညနေခင်းစမောတက်လာပေးပါတော့ရရှိပါပြီလာကြည့်လေးလာကြည့်ချိုးလာခဲ့လေ3ယောက်ဟိုဘက်ကအနီနဲ့ညီလေးလာ Okay လာကိုနဲ့4ယောက်ခေါ်လာကြလားပြော Okay ဒီဘက်ကိုလာနေပြီပါအဲ့မှာနေပြီနော်အဲ့ဒါလေးခဏနေပြီနော်ကိုကြီးခံမှန်းတာမေထက်လူဘောလုံးတော့ရင်ဘယ်လောက်ကြောက်ရမှာလဲ5ချက်ဟမ်10ချက်တယ်ဘယ်နှချက်များဆုံးရမှာထင်လဲချက်20အခုကြည့်ချက်ချိ Okay စင်မောလာခဲ့ပြီပါနောက်ထပ် Okay လာဝေးကြည့်ပါပြုံးကြတယ်ညီမလေးညီလေးတွေကိုလည်းခေါ်မယ်ဟာ Okay လာညီလေးလားလာဟောပါမင်းတို့ပြော Okay ကိုယူပေးလိုက်မယ်နော်လာချင်လား Okay လာ Okayဒီလက်ဆောင်တွေအားလုံးတင်ထားပေးပါမယ်ပြီးရင်ညီမလေးမိချတ်တို့ကိုတစ်ခါပေးလိုက်ပါလို့ပါရမ်းချစ်တာ Okay ရမ်းချစ်တာကဲပြီးမှတက်ဖို့နေရိုက်မယ်နော်ညီမလေးကပြီးမှတက်ဖို့ရိုက်မယ်နော် Okay စင်မော်နည်းလေးခေါ်လိုက်မယ်အဲ့တော့လေးကျွန်တော်သွားလိုက်မယ်ဘယ်နှယောက်ရောက်ပြီလဲလာစင်းတဲ့လူရှိသေးလား Okay ပန်းစည်းကင်ထားရညီမလေး Okay ပုံးကင်ထားရညီမလေးလာခဲ့လာမလာ Okay လာခဲ့ Okay မဲနဲ့ညီမလေးဟိုဘက်ကတရားဟိုမှာအရှက်မျက်မှန်နဲ့ညီမလေး Is that you ညီမလေးကိုပြောနောက်ကိုကြည့်မနေနဲ့ Is that you Okay ဒီလောက်ပဲညနေလေးသွားလိုက်မယ်နော် Okay နော်အဲ့တော့ညီမလေးVodafone ရဲ့ brand ambassador အနေနဲ့ညီမလေးရဲ့ daily lifetime ပါပေါ့နော် Vodafone ရဲ့ product တွေကိုဘယ်လိုသုံးနေလဲဆိုတာကိုဒီမှာရှိရဲ့ပရိသတ်တွေကိုနည်းနည်းတော့ share လုပ်ပေးပါဒီမှာအနေနဲ့ကျတော့ဒီစီ3မျိုးတုံးဝင်တယ်ပေါ့နော်အခုကကျတော့တစ်ချက်ဟုတ်လေတုံးပြတယ်ဂျင်ပေါ်တဲ့အချိန်မှာသူ့ပေါင်းတစ်ချက်လေးတက်ပြီးတော့အဲ့ဒါလေးတုံးရတာအရင်စစ်ပြီးတော့ပေါ့နော် quality ကလည်းအရင်ကောင်းတယ် perfect ပဲပေါ့နော်ဒီဒုတိယတစ်ခုကကျတော့ power bank ပေါ့နော် power bank ကညီမခဏသွားနေတာပေါ့လို့အားသွင်းလို့ကကျတော့ power bank လေးရှိနေမှာအဆင်ပြေပါဘူးနော်ပြီးတော့နောက်ဆုံးတစ်ခုကြိုက်တာကကျတော့တချစ်နားထောင်တာကြိုက်တဲ့သူဟိုလို့ဟိုကာရာအိုကေဆက်အသေးလေးသူ့ microphone လေးနဲ့တူလာတာပေါ့နော်အဲ့ဒါအရင်ကောင်းတယ်တချစ်ဟိုတငယ်ချင်းနဲ့အတူရှိတဲ့အချိန်မှာအဲ့ဒါလေး portable ဖြစ်တဲ့အတွက်လည်းအဲ့ဒါတစ်ခါတည်းယူသွားပြီးတော့ကိုယ့်ဘာလို့တချစ်လေးဆိုလို့ရတယ်ပေါ့နော်အဲ့သုံးမျိုးကြိုက်စင်ဖြစ်ပါတယ်အဲ့တော့မြန်မာလေး brand ambassador ဖြစ်စားနေတဲ့ Vodafone brand သုံးနေတဲ့လူတွေရှိပါလားအခုအဆိုရင်စေပေါ်ခေါ်မဲ့လူတူကတော့ Vodafone earphone ပါတဲ့လူလက်ထောက်Okay come on
အဲ့တော့ Vodafone ရဲ့ project တွေက daily lifestyle မှာအရန်ကိုအသုံးဝင်တဲ့ gadgets တွေဖြစ်တယ်ကိုနဲ့ဘယ်သွားအမြဲတမ်းဆောင်ထားမယ့် project တွေဖြစ်ပါတယ် Okay ဒီတယောက်လာရင်စမယ်တကယ်ချင်းမရောက်သေးဘူးလားဒါပေမဲ့ညီမလေးယောက်ျားလေးတွေနဲနေတယ်အလေးညီလေးခေါ်လာတယ်လေဒါလေးအလား Okay လားတယောက်ယောက်ျားလေး Okay ခရမ်းလေးလား Okay လားချက်ခေါ်ရတာဗောညီမလေး မနော်အေးဒီမှာရှိပါတော့မမေကြရင်စင်မော်တက်ခဲ့ပေးပါကောင်းမနေပါနဲ့မလားရင်အကျိုးကြီးဖြစ်မတွေ့ပါတယ်လာပါဟိုမှာမကောင်းဘူးသူမလားရင်ပွဲမစားပါအေးလာအဲ့တော့မနှောက်ရလာရင်ကျွန်တော်တို့ပွဲစပါမယ်အဲ့တော့ဒီမလာဂိမ်းမှာလာကြပါလိမ့်လား Okay အဲ့တော့ fan လေးပန်းစီပေးမယ်ညီမလေးအရင်လား Okay ပြီးမှတော့ပြန်ရမယ်လားညီမလေးလားလာတစ်ခါနေပါဦးညီမလေးမချစ်လို့ဘာလို့ချစ်တာလဲဘာလို့အားပေးရလဲပြောပေးဦးရှင်းနေတုံးနေတယ် ဘာလို့အားဝေးရလဲဆိုတော့မြန်မာနိုင်ငံအတွက်ဂုဏ်ဆောင်ပြီးတော့ဘလုံးတက်မိတာကိုလည်းသဘောကျတယ်။ညီမလေးမိနဲ့တော့နောက်ပါလေကိုကြီးဖိနာမှာဘာလို့ရင်းနေတုံးနေရ အရန်နေချင်တာဒီတော့ကိုပြောင်းသွားဆိုတော့လေညညံကြမိရဲ့။အဲ့တော့ဆိုလို့ရှိရင်လေဘလုံးတက်ပြီးတော့မမတို့လည်းဆုံးပြီးတော့ပြန်လာတဲ့အချိန်မှာအဲ့ဒီအချိန်မှာလို့ရှိရင်သူမျက်နှာကွာဒီကအရန်အဲ့မှာတကယ်လိုက်ပုံကြီးရဲ့တကယ်ယူလို့နေပြတယ်အဲ့ဒါရောကိုပြန်လာတဲ့အချိန်မှာအဲ့ဒီ logo ထဲမှာရှိရဲလို့ logo ထဲကိုကောက်ပြီးတော့မမတို့ရှော့